ဝမ်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်ချန်နယ်ကနေပြီးတော့အပတ်စဉ်ယူရိုမင်္ဂလာဟောဆန်းနေနဲ့လာစဉ်ရတရားတွေကိုထုတ်လင်းပေးလည်းရှိပါတယ်ကျွန်တော်တို့ဗမင်းနေကားရဲ့တပည့်ရင်အောင်ခင်ပြင်းဖြစ်ပါတယ်ဒီတစ်ပတ်မတ်လ22ရက်ကနေပြီးတော့28ရက်နေ့ဒီစနေနေ့မွေးဖွားသူများအတွက်တပတ်တာယူရိုမင်္ဂလာဟောဆန်းကိုဟောကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွင်းမှာတော့စနေနေ့မွေးဖွားသူများဟာမရေမရာတွေများနေတယ်လောရတဲ့ကိစ္စတွေမရေမရာဘူးမတိမကြဘူးမတင်မကြဖြစ်နေတယ်မရေမရာတွေများပြီးတော့ကျွန်တော်တို့လောရတဲ့ကိစ္စတွေဟာအမှားမှယွန်းယွန်းနေတယ်ဖြစ်တတ်တယ်အမှားတွေတွေ့တတ်တယ်အဲ့ဒီမျိုးပဲကိုယ်ကြီးခဲ့တဲ့လူကညုံညင်တတ်တယ်ဒီလိုရံမျိုးတွေမှာတခုဆိုကိုယ်ကြီးခဲ့တဲ့လူကတန်တရားရှိတာမျိုးကိုယ်ခိုင်းရင်တော့ကိုယ်ကတေချာလုပ်ပေးရင်တော့ကိုယ်အပြစ်မြင်တာမျိုးအဲ့တော့ကြီးခဲ့တဲ့လူကလူလူနေနေကိုကိုယ်ညုံညင်နေတဲ့ရက်တွေလိုပဲပြောရမှာပဲအဲ့လိုမျိုးဖြစ်ပြီးတော့ကျွန်တော်မျက်စိနဲ့ပတ်သက်တဲ့တရီထားရတယ်။ဘာလို့တရီထားလို့မျက်စိဥပပေးတတ်တယ်မျက်စိနဲ့ပတ်သက်ပြီးဒုက္ခပေးတတ်တယ်မျက်စိနဲ့ပတ်သက်ရင်တော့ကျွန်တော်တို့တရီထားရတဲ့ရက်တွေဖြစ်တယ်အဲ့တော့မမျော်လင့်မဲနဲ့ကျွန်တော်တို့တခုလုံးမယ်ဆိုရင်တော့ကိုဘာလို့ချင်းနဲ့လှုပ်ချင်းတဲ့ဟာလေးတော့ကျွန်တော်မိတ်ဆွေပေါင်းတဲ့တငယ်ချင်းတွေကတော့ကုညီပေးတဲ့ရက်တွေဖြစ်မယ်အဲ့တော့မင်းဘာလို့ချင်းနဲ့လုံးမယ်ဆိုရင်ကုညီပေးမယ်မင်းဘာလို့ချင်းနဲ့လုံးမယ်ဆိုရင်ကုညီပေးမယ်ကုညီဖို့အသင့်ရှိနေတဲ့မိတ်ဆွေရတာပြောတာပေါ့နော်မိတ်ဆွေတငယ်ချင်းတွေကတော့ကိုကုညီဖို့အသင့်ရှိနေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုရင်တော့တောက်စနေနေ့မွေးဖွားသူများဒီလိုရံမျိုးတွေမှာကျွန်တော်တို့လုပ်ငန်းစည်းဝါးပုံမှန်လုပ်တဲ့ရက်တွေပဲဖြစ်ပါတယ်အဲ့တော့လုပ်ငန်းပြောင်းတာမျိုးအလုပ်ပြောင်းတာမျိုးအလုပ်တိုးချဲ့တာမျိုးဆိုရင်တော့ကျွန်တော်တို့မလုပ်သင့်ဘူးအဲ့တော့ဒီလိုရံမျိုးတွေမှာတော့ငွေဘလောက်ဝင်ဝင်အဖတ်မတင်ဘူးဖြစ်နေတတ်တယ်။ငွေတော့ဝင်လာတယ်ကျွန်တော်ပြရစီမပြနိုင်ဘူး။ငွေနဲ့ပတ်သက်ရင်ကျွန်တော်အဖတ်မတင်ဘူးဖြစ်နေတတ်တယ်။အဲ့လိုမျိုးလေးပဲကြွေးတွေတင်သွားတတ်တယ်။အဲ့တော့မိသားစုကိစ္စကိုဘေးလူကလာရှုပ်တာမျိုးလေးတော့တတိထားမှရက်တွေဖြစ်တယ်။လုပ်ငန်းတွေတို့တန်းလန်းဖြစ်ရပြီးကျွန်တော်တို့မရေမရာမသိမကြမတင်မကြဖြစ်တတ်တာလေးတော့တတိထားမှ။အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်ဘာလို့ပါလဲဆိုတော့စနေနေ့မွေးဖွားသူများကိုယ့်နာမည်ကုန်သတင်းကိုတိဆောက်တင်တယ်။အဲ့တော့ကိုယ့်နာမည်ကုန်သတင်းကိုယ့်ရဲ့အလုပ်ကုန်သတင်းကိုပို့တိဆောက်တင်တယ်။အဲ့လိုမျိုးတိဆောက်မယ်ဆိုရင်ဘာလို့ဆိုငွေကိုနောက်ကိုပြန်လိုက်လာမယ်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတောက်ကြနေစနေနေ့မွေးဖွားသူများအတွက်စနေသားသမီးများအတွက်အရေးကြီးတဲ့ဟာတွေကဘာတွေကကောင်းပြီးဘာတွေကအကျိုးရှိလဲဆိုတော့အဝတ်ထည်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေညီတို့အမွေတို့ဖုန်းလုံးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပညာရေးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပဲလို့ပြောင်းလို့ဓာတ်ဆီလို့ဒီဇယ်လို့နှမ်းလို့နဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စတွေတက္ကသိုလ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဒေါ်လာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓာတ်ဆီလို့ဒီဇယ်လို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဲ့ဒီကိစ္စနဲ့ပတ်သက်ရင်တော့အကျိုးရှိအောင်မြင်တဲ့ရက်တွေဖြစ်ပါတယ်အဲ့ဒါတွေကတော့ကျွန်တော်တို့အကျိုးရှိအောင်မြင်ပြီးတော့ဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့တစ်တန်တုန်တန်နဲ့ပတ်သက်တဲ့ကိစ္စတွေငချောင်ငချမ်းနဲ့ပတ်သက်တဲ့ကိစ္စတွေငရုတ်တို့ကြက်သွန်တို့နဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာတို့ကင်မရာတို့ကားတို့ကြောက်တို့နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စမျိုးတွေတွေဆိုရင်တော့ကျွန်တော်တို့တတိထားပြီးလောက်ကန်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့စနေသားသမီးတွေကအိမ်မှာဆက်ပစ္စည်းရှိတယ်ဆိုရင်ဆက်ပစ္စည်းတွေခဏခဏပြတ်တာမျိုးဆက်ပစ္စည်းတွေထွက်တာမျိုးတွေတော့ဖြစ်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့ဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်နမိတ်ကောင်းလဲဆိုတော့မုတ်ဖက်တို့တွေရောက်လာတာမျိုးမုတ်ဖက်တို့တွေကိုယ့်စီကိုဝင်လာတာမျိုးမုတ်ဖက်တို့တွေလက်ဆောင်ရလာတာမျိုးဆိုရင်တော့အကောင်းတဲ့နမိတ်ကိုဖြစ်သွားမယ်ကျွန်တော်တို့အကောင်းဘက်ကိုဥတည်သွားမယ်ရက်တွေဖြစ်သွားတယ်အဲ့တော့ဒီလိုရံမျိုးတွေမှာစနေနေ့မွေးဖွားသူများအတွက်ရောင်းနေတဲ့ပစ္စည်းတွေရှိလို့တစ်ခုလေးရောင်းနေလို့ဆိုရင်ဒီပစ္စည်းတွေဝယ်မဲ့သူအမြန်လာအမြန်ရောင်းရဆိုရင်ကျွန်တော်တစ်ခါတည်းတစ်လုံးနဲ့ကြည်ကြည်တေးတေးမှဲ့မဲ့စိတ်တွေတခါတလုံးနဲ့ကျွန်တော်တို့ထိရိုက်ခောက်ပေးမယ်ဆိုရင်ကိုရောင်းကျင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေပါလေခင်ဗျာအဲ့တော့ဒီလိုရံမျိုးတွေမှာတော့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တရားတော့2034ဆိုတဲ့ခန်းနံပါတ်တရားအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အိမ်တော်ရေးအခြေအနေကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့မရေမရာမတိမကြမတင်မကြလေးတွေဖြစ်တတ်ပါတယ်အဲ့တော့ကျမ်းမာရင်နဲ့ပတ်သက်ရင်တော့ကိုနေ့ကမျက်စိနဲ့ပတ်သက်တာလေးတော့တတိထားမယ်ရက်တွေဖြစ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာအရေးကြီးတဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်ရင်လို့ပဲဖြစ်ဖြစ်ကိုလှူကျင်တန်းကျင်နေဆိုရင်တော့ကျွန်တော်တို့ဘာလို့ရလဲဆိုတော့ပေါမုံထောဘတ်တို့ပေါမုံလေးကိုကျွန်တော်တို့ထောဘတ်တို့ပြီးတစ်ချက်ပဲဖြစ်ဖြစ်နှစ်ချက်ပဲဖြစ်ဖြစ်ပေါမုံထောဘတ်တို့မျက်စွာပြရှင်ကိုလိုမျက်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာစနေနေ့မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ